စစ်ကောင်စီကအပြင်းထန်ဖိနှိပ်နေတဲ့ကြားကစကိုင်းတိုင်းအတွင်းကကျေးရွာလူတို့ကိုမုံရွာလူတို့တပိတ်တိုက်ပွဲဦးဆောင်ကော်မတီဝင်ကိုတန်းကျော်ဦးကလိုက်လံဟောပြောနေပါတယ်။အဲ့ဒီဟောပြောပွဲတွေကိုဒေသခံပြည်သူ့ကာကွယ်ရေးတပ် PDF တပ်ဖွဲ့ဝင်တွေကလုံခြုံရေးယူပေးနေတာကိုတွေ့ရပါတယ်။အသက်24နှစ်အရွယ်ကိုတန်းကျော်ဦးဟာအာနာသိမ့်ပြီးနောက်မုံရွာမြို့ပေါ်ကဆန္ဒပြလှုပ်ရှားမှုတွေမှာပါဝင်နေတယ်လို့ကျေးရွာတွေအထိလှည့်လည်ဟောပြောကတပိတ်စစ်ကြောင်းတွေပြစ်လုနေတာဟာလေးလာနီးပါးရှိပြီလို့သိရပါတယ်။အာနာသိမ့်ပြီးတစ်နှစ်ပြည့်ကနေအချိန်မှာစကိုင်းတိုင်းတွင်းကဒေသခံလူတို့ရဲ့စစ်အာဏာရှင်ဆန့်ကျင်ရေးသဘောထားလက်နက်ကင်တော်လှန်ရေးနဲ့လူလူလှုပ်ရှားမှုတွဲဖက်လှုပ်ဆောင်နေမှုအခြေအနေတွေနဲ့ပတ်သက်လို့ကိုတန်းကျော်ဦးကိုမြန်မာနောင်ကဇန်နဝါရီ18မှာဆက်သွယ်မေးမြန်းထားပါတယ်ခင်ဗျာ။မင်္ဂလာပါကိုတန်းကျော်ဦးရေဒီလက်နက်ကင်တော်လှန်ရေးပြင်းထန်နေတဲ့စကိုင်းတိုင်းတွင်းကရွာတွေကိုလိုက်ဟောနေတဲ့ရည်ပဲချက်ကဘာလဲ။ဒေသခံလူတို့ရဲ့တုံ့ပြန်မှုကရောဘလို့ရှိပါသလဲခင်ဗျာ။ကျွန်တော်ကတော့ဒီအဓိကတော့မော်မျိုးပေါ်မှာပဲတပိတ်မဟုတ်တာဝန်ရှိတာပေါ့ဒါပေမဲ့လည်းကျွန်တော်ကကျတော့ဗာလဲဆိုတော့ဒီ네ဒီပါကျွန်တော်အများဆုံးပတ်ပါတယ်ပတ်တယ်ဆိုတော့ကျောင်းရင်ကတော့ကျွန်တော်လက်ရှိဒီ네ဒီမှာကျွန်တော်သွားတဲ့နေရာ underline ဖြတ်ခံထားတဲ့ခါမှာဒီနိုင်ငံရေးနဲ့ပတ်သက်ပြီးတဲ့ခါမှာအများကြီး concept ပြတ်တာမျိုးရှိတယ်ဆိုတော့ပြီးတော့ဟိုလက်နက်ကင်တော်လိုက်ကိုကျွန်တော်တို့ဥဆောင်သွားစဉ်ခနေ့ကအခုကျွန်တော်ရောက်တဲ့နေရာတွေမှာကဒီလမ်းမော်လူတပိတ်တိုက်ပွဲလုံးဝဟိုပျောက်ဆုံးပြီးတော့ဒီလက်နက်ကင်တော်လိုက်လမ်းစဉ်ကိုကျွန်တော်တို့အကျွေးမဲ့ယုံကြည်ပြီးတော့တောက်ရှောက်ရှောက်ခဲ့တဲ့နေရာပေါ့ဆိုတော့လူလူနေနေကဘလို့တုံ့ပြန်လဲလို့မင်းအဲ့ဘက်ကလူလူကဥမာဟိုကျွန်တော်တို့အဲ့လိုကျွန်တော်နှစ်ခေါက်မြောက်မှာကျွန်တော်လုတ်ဖြစ်တယ်ပေါ့ပထမတစ်ခေါက်ကျွန်တော်သွားတဲ့အခါမှာဒီလမ်းမော်လူလူတပိတ်တိုက်ပွဲလုတ်ဖို့ဟိုကျွန်တော်သွားဖြစ်တယ်ဒါပေမဲ့လည်းဒီပထမတစ်ခေါက်မှာလည်းနည်းနည်းခေါင်းဆောင်ပိုင်းနေနဲ့ကျွန်တော်စကားပြောကြည့်တဲ့အခါမှာဒီတပိတ်ကိုသူတို့တက်အယုံကြည်မရှိဆိုတော့ဟိုလက်နက်ကင်ပြီးတိုက်မှအောင်မြင်မယ်ဆိုတဲ့ပုံစံမျိုးပဲသူတို့ကတတိချပြောပြီးတဲ့အခါမှာဒီလမ်းမော်လူလူတပိတ်တိုက်ပွဲတွေကဟိုသူအသက်အေးမပါတဲ့ပုံစံမျိုးပေါ့လေသူတို့အနေနဲ့ဟိုပြောရင်ဒါပေမဲ့ဟိုကျွန်တော်ဒုတိယတစ်ခေါက်သွားပြီးကျွန်တော်စကားပြောပြီးတော့အခြေအလဲပြန်ပြောတဲ့အခါမှာဟိုဒါကိုသူတို့လက်ခံတော့ဟိုတပွဲအစမ်းလုပ်ကြည့်တယ်ပေါ့ဥမာကျွန်တော်တို့ဒါပထမဆုံးပွဲဆိုတာအကြီးကြီးဗျာဆိုတော့အဲ့ဒါကိုကျွန်တော်တို့ဒါပထမဆုံးအနေနဲ့ဆန်းလုပ်ကြည့်တဲ့အခါမှာဒီကျွန်တော်တို့ကကြတော့လက်ရှိနိုင်ငံရေးဖြစ်ပျက်မှုအခင်းချင်းကိုဒီလူတို့ကျွန်တော်တင်ပြတယ်ဆိုတော့နိုင်ငံလက်ရှိနိုင်ငံရေးကျွန်တော်သွားနေတဲ့ရည်ချင်ပေါ့ဥမာပြည်သူလူထုကကြတော့ကျွန်တော်တို့လက်ရှိအောက်ခြေမှာရှိတဲ့ပြည်သူလူထုကဒီနိုင်ငံရေးရည်ချင်နဲ့အလံဝေးတယ်ဝေးရတဲ့အကြောင်းကကျွန်တော်ပြည်သူလူထုကဘာမှမသိခဲ့ဘူးဆိုတော့သိတဲ့အချိန်မှာလည်းကျွန်တော်တို့သွားနေတဲ့ဒီလက်ရှိနိုင်ငံရေးစနစ်ကကြတော့ဒီ Federal Democracy ဆိုရက် Federal စနစ်ကိုသွားတဲ့အခါမှာပြည်သူကပို့ပြီးအလံဝေးတယ်ပေါ့အဲ့ဒီအချိန်မှာဟိုဘာမှမသိတော့ကျွန်တော်တို့ဒီလိုမျိုးသွားပြီးတော့ပထမဆုံးဒီဘိတ်တရားမှာဒီနိုင်ငံရေးနဲ့ပတ်သက်တဲ့ဟာကိုကျွန်တော်တင်ပြတယ်အာနာရှီကိုကျွန်တော်ဘာကြောင့်တော်လန်လဲလက်ရှိနိုင်ငံရေးအခင်းကျင်းရပါလဲပြည်သူတွေအနေနဲ့ဘာလို့စီးလုံးတင်လဲပြည်သူတွေကဘာကြောင့်တော်လန်ရေးအခေယဖြစ်တယ်လဲဆိုတာကိုကျွန်တော်တို့ကလူထုကိုကျွန်တော်ဒီနိုင်ငံရေးရောဒီဘိတ်တရားကောဒီမကြောက်တရားပြောပြီးတော့ဟောလိုက်တဲ့ခါမှာဒီပြည်သူကပို့ပြီးတော့သဘောကျတယ်ဒါကတော့ဟုတ်တယ်ဒါလက်ခံပဲပေါ့ဆိုတော့ဟိုကျွန်တော်တို့ယူပြောထားတဲ့လက်နက်ကင်လမ်းစဉ်နဲ့ဒီကျွန်တော်နိုင်ငံရေးကလမ်းမော်လူလူဒီဘိတ်တိုက်ပွဲဟန်ချင်းကြီးလှုပ်ရှားမှအာနာရှီကိုပို့ပြီးတော့အမြင့်ဖြတ်နိုင်မယ်ဆိုတော့ပို့ပြီးတော့ယုံကြည်တက်ဝင်သွားတယ်ပေါ့လေလက်နက်ကန်လက်စင်ကြီးလည်းမရဘူးဆိုတဲ့ပုံမျိုးသူတို့နားလေသွားတဲ့အချိန်မှာလူတို့ကဟိုလုံးဝတောင်းလက်ခံလာတယ်ဟုတ်ကဲ့ဟောပြောတဲ့အခါမှာရောဘလို့အကြောင်းအရာတွေကိုအဓိကထားပြီးကိုတန်းကျော်ဦးဟောပြောလဲကျွန်တော်ဖေဖော်ဝါရီတရနေ့ကနေကနေကျွန်တော်ဒီကျွန်တော်ဟောခဲ့တဲ့အချိန်ထိပေါ့ဖြစ်ပျက်သွားတဲ့ဟိုနိုင်ငံရေးအခင်းကျင်းတွေပေါ့ဥပမာနိုင်ငံရေးကကျွန်တော်ဒီကာလမှာဆိုရင်အာတကြက်ကလေးတွေရှိတယ်ဥပမာကျွန်တော်တို့ဟိုဘာကြည့်မလဲလို့မေးရင်ဒီအာနာရှင်ကိုတိုက်နေတဲ့အချိန်မှာကျွန်တော်တို့ကအများဆုံးကျွန်တော်ပြောတာကတော့နိုင်ငံရေးကအာတကြက်တွေရှိမယ်စီရေးကအာတကြက်တွေရှိမယ်တန်တမန်ကြီးကအာတကြက်တွေရှိမယ်ဆိုတော့ဒါတွေနဲ့ပတ်သက်ပြီးကျွန်တော်ပြောတာရယ်ပြောတဲ့ခါမှာဒါတွေကိုအဓိကကတော့ဘယ်သူဦးဆောင်ခဲ့တာလဲဒီနိုင်ငံရေးကကျွန်တော်တို့ဟိုအာတမှုတွေမှာဟိုပြည်သူဘက်ကအာတအောင်ဘယ်သူလို့ဆောင်ခဲ့တာလဲပေါ့ဒါတွေကိုကျွန်တော်ပြောတဲ့ခါမှာပြည်သူကပဲအဓိကဆိုရယ်ဟာမျိုးကျွန်တော်ဖိပြီးတော့ပြောပါတယ်ဘာလို့ဆိုတော့ဒီတော်လိုင်းကြီးကကျွန်တော်တို့ကဟို NUG ကတော်လိုင်းတက်ဦးဆိုပေမဲ့ NUG ကတော်လိုင်းကိုဦးဆောင်တာမဟုတ်ဘူးတော်လိုင်းကကြတော့ပြည်သူလူထုကတော်လိုင်းကိုဦးဆောင်တာဆိုတော့ဒီနေ့ဒီချိန်ဒီကျွန်တော်တို့တွေကဘာလို့မလို့ဒီချိန်တွေကိုကောင်းကောင်းရှောက်လန်းနိုင်တာလဲလို့ပြောရင်ဒါပြည်သူကကျွန်တော်တို့ပါဝင်လို့ပေါ့အဲ့ဒီအချက်ကိုကျွန်တော်ဖိဖိစီစီပို့ပြီးတော့ပြောတယ်ဆိုတော့စစ်အာဏာရှင်ကိုဘာကြောင့်မလို့ကျွန်တော်တို့တွေအသက်တွေပေးပြီးတော့တော်လိုင်းရတယ်ဆိုရဲအကြောင်းအချက်တွေမှာကျွန်တော်အဓိကထည့်ပြောတယ်ဆိုတော့အဲ့ဒီအချက်တွဲပြီးတဲ့အခါမှာကျွန်တော်တို့ပြောတယ်နောက်ပြောလက်နက်ကင်တော်လိုင်းလမ်းစဉ်ကကျွန်တော်တို့အန်ရည်များတယ်ပေါ့လေစီးလုံးညီညွတ်မှုရှိမှရမယ်ဆိုတဲ့အကြောင်းကတော့အဓိကပေါ့ဟောပြောပွဲတွေမှာဒေသကာကွယ်ရေးအဖွဲ့ PDF တွေကလုံခြုံရေးယူပေးနေတာကိုတွေ့ရတယ်ပေါ့လေအဲ့ဒါကိုရောပြောပြပါအောင်ခင်ဗျတပိတ်တခုလုတ်မယ်ဆိုရင်အ ਨੇ ဆုံးမလုတ်ခင်မှာကျွန်တော်ကတရက်နှစ်ရက်လောက်လုံမှာဒီကြေးရွာမှာရှိတဲ့ဒီပြည်သူကာကွယ်ရေးအဖွဲ့တွေကြေးရွာအုပ်ချုပ်ရေးအဖွဲ့တွေတပိတ်ခေါင်းဆောင်တွေနဲ့ကျွန်တော်ကစကားပြောတယ်ဆိုတော့ဒီရွာမှာကျွန်တော်တို့ကလူလူအနေနဲ့ဘလို့အခြေအနေရှိတယ်အဓိကဟိုကျွန်တော်ကတပိတ်လုတ်မယ်ဆိုရင်ဟိုရွာကိုသွားပြီးတော့မကြောက်တရားကြီးနဲ့ကျွန်တော်တို့ဟောလို့မရအဓိကလူလူရဲ့နိုင်ငံရေးရည်ချင်းဘလောက်ရှိလဲဆိုတော့ကျွန်တော်ကဒီခေါင်းဆောင်တွေနဲ့ကျွန်တော်အရင်ဆွေးနွေးတယ်ဆိုတော့ခေါင်းဆောင်တွေမှာပြဿနာပါလဲပေါ့ဟာပြီးတော့ဒီရွာမှာရှိတဲ့အခြေအနေနဲ့ဟိုပြဿနာပါလဲဒါတွေကျွန်တော်တုံးတက်ပြီးရဲ့ခါမှာကျွန်တော်ကဘာပြောတင်လဲဆိုတော့ကျွန်တော်တို့ဆွေးနွေးတယ်ဆိုတော့အဲ့ဒီအချိန်ဖြစ်တဲ့အတွက်သူတို့ကဒီဟိုဒပိမဆခင်မှာဒပိမဟောခင်ကာလမှာကျွန်တော်ကဒီခေါင်းဆောင်တွေနဲ့တွေ့ရတာဖြစ်တော့ဒီခေါင်းဆောင်တွေကလည်းကျွန်တော်လုံခြုံရေးကိုကျွန်တော်တို့အပြည့်ဝဟိုဘာမှမဖြစ်စေရဘူးပေါ့အပြည့်ဝယူပေးမယ်ဆိုတော့လက်နက်တွေလည်းကျွန်တော်တို့ထုတ်ကင်လို့ရမလားကျွန်တော်မေးတယ်ရမလားဆိုတော့ကျွန်တော်ကသူတို့ပြန်မေးရတယ်ပေါ့လေအကိုတို့ဘက်ကအစဉ်ပြေရင်တော့ကင်ကြပါကျွန်တော်အနေနဲ့ကတော့ဟိုလက်နက်ကင်လမ်းစဉ်နဲ့ပြည်သူလူထုအနေနဲ့ဒီလိုမျိုးပုံစံမျိုးချပြနိုင်တော့ဒီလိုလူလူပို့ပြီးအားရှိတာပေါ့ဆိုတော့အဲ့လိုမျိုးပြန်ပြောပြတဲ့အခါမှာတို့ကတော့လုံးဝပဲစနစ်တကျဟိုဒီ uniform နေနဲ့ကျွန်တော်လုပ်ထားတဲ့လက်လုပ်
တွေနဲ့ပေါ့လေအကုန်လုံးလာရတယ်ဒီစကိုင်းတိုင်းတွင်းကမြို့ရွာတွေကစစ်ကောင်စီရဲ့ဖိနှိပ်တပ်ဖြတ်မှုတွေကိုပြင်းပြင်းထန်ထန်ခံနေရတာဖြစ်တယ်ဆိုတော့အခု PDF တွေကလုံခြုံရေးယူပြီးတော့ဟောပြောပွဲတွေတပိတ်စစ်ကြောင်းတွေလုပ်နေနိုင်တယ်ဆိုတော့ PDF တွေရဲ့နင်းမြူစိုးမှုမှုရှိနေပြီဆိုတဲ့သဘောလားဘလောက်အတိုင်းတာရှိနေလဲခင်ဗျကျွန်တော်တို့ဒီဒေတာကန်ပေါ့အဲ့မှာရှိတဲ့တကယ်အကြီးပိုင်းနေကျွန်တော်တို့မေးတဲ့ခါမှာအဓိကကတော့ကျွန်တော်တို့ဟိုသူတို့ရဲ့အုပ်ချုပ်ရေးရန်နေရာစစ်ကောင်စီကသူတို့အုပ်ချုပ်ရေးရန်နေရာကိုဒီလက်ရှိဟန်ချက်မပြောင်းအောင်ထိန်းနိုင်ဖို့အတွက်ကသူတို့ဒီမြို့တွေပေါ်တော့ပဲဒီကောင်တွေကဟိုရှိတာမြို့တွေရဲ့ဒီမြို့ရဲ့ပတ်ပတ်လေ area အချင်းအနေချင်းပေါ့အဲ့ဒီပဲဒီကောင်ထိန်းချုပ်ထားနေတာကျန်တဲ့ဂျေးရွာတွေအားလုံးကဟိုထိန်းချုပ်ထားနိုင်လားမင်းလုံးဝနေမည်စုံမှုမရှိဘူးအဲ့ဒီနေမည်မှာကျွန်တော်တို့ PDF တွေကနေမည်စုံမှုရှိတယ်ဆိုတော့ဒါကကျွန်တော်တို့2021ကာလ2021ကာလမှာပြဿနာပါလဲဆိုတော့ခုနောက်ပိုင်းဟိုလိန်တွေတုံးလာတဲ့ခါမှာကျွန်တော်တို့ကအခုတော့စိုးရင်ရတာပေါ့သူတို့ကဒီပုံမှန်ဆိုရင်သူတို့ဒီနေမီတွေကိုကားနေပိုင်မဖြတ်ရေဘာလို့ဆိုသူတို့မိုင်းနေကြောက်တာဒီနေမီတွေမှာ PDF တွေရှိတယ်ဆိုတာသူတို့သိတယ်အခုနောက်ပိုင်းကလိန်နေနဲ့ရုတ်တရက်ဒီလိန်နေပေါ်နေအဲ့နေရာအဲ့ရွာတရွာဦးမှာဆိုရင်အဲ့ရွာကိုလိန်နေရုတ်တရက်၄၅စီးတော့ဝိုင်းပြီးတဲ့ခါမှာကျိုးရင်နဲ့ဆွဲစင်းအဲမရှင်တွေပါကြီးလောက်တာအဲ့လိုမျိုးဆိုတော့ဟိုဒါတခုပဲကျွန်တော်တို့ကကြောက်စရာရှိတာကျန်တဲ့နေရာတွေကဟိုအုတ်ချွမှုရန်နေရာကြီးရောဒီစိုးမမှုပိုင်းရောဆိုရင်စစ်ကောင်စီကဘာမှမရှိဘူးမရှိလို့မို့လို့ဟိုကျွန်တော်တို့တွေကအခုကျွန်တော်ဘေးမှာဆိုရင်ဒါဒေသခံကာကွယ်တွေ့ရတာသူတို့ရဲ့ဒီဟိုဟိုလက်လက်ကင်လမ်းစဉ်ကဘယ်လောက်ထိအောင်မြင်နေပြီဆိုတာကိုသူတို့ချပြတယ်ဆိုတော့လက်လက်ကင်လမ်းစဉ်เนี่ยကျွန်တော်တို့ဒီရွာမှာရှိတဲ့ဟိုပြည်သူလူထုကြားမှာလည်းစီလုံးညင်မှုရှိတယ်ဆိုတော့ပုံရိပ်တွေသူတို့ချပြကြနေတာဖြစ်တယ်ဒါကျွန်တော်လည်းလုံညုံယူပေးတယ်ကျွန်တော်နဲ့လိုက်ပြီးတဲ့ခါမှာဒီစစ်အာဏာရှင်ကိုသူတို့ကတော်လန်ကြောင်းဟိုလက်ရှိလက်မော့လူထုလက်မော့မှာရှိတဲ့အကြမ်းဖက်တဲ့ဒီလက်မော့လူထုတပိတ်တိုက်ပွဲတွေကိုလုံညုံယူပေးနေသူတို့လက်လက်ကင်လမ်းစဉ်ကလည်းအာဏာရှင်ကိုတော်လန်နေတယ်အာဏာရှင်ကိုတော်လန်တဲ့ခါမှာကျွန်တော်တို့ဒီလက်လက်ကင်လမ်းစဉ်ကိုထောက်ခံတယ်နေတဲ့ပြည်သူလူထုနဲ့အတူတူပေါ့လေစီလုံးညီညွတ်မှုရှိတယ်ပြည်သူလူထုနဲ့ဒါအပြည့်အဝထောက်ခံတယ်ဆိုပုံရိပ်ကိုဟိုတို့တွေနဲ့ဒီကျွန်တော်တို့မြန်မာနိုင်ငံမှာရှိတဲ့ပြည်သူလူထုကိုလည်းကျွန်တော်တို့ချပြတယ်လို့တကဘာလုံးလည်းတို့ချပြတယ်ပေါ့အဓိကနေမင်းစုံမှုကိုကျွန်တော်ကတော့စိုးရိမ်နေအဓိကတို့ကျွန်တော်မေးတယ်ပေါ့လေဒါအဆင်ပြေလားမေးတဲ့ခါမှာတို့ကတော့ကျွန်တော်တော့ပြောတယ်ပေါ့လေခေါင်းထဲမှာထားနေဆိုတော့ဒါကျွန်တော်တို့လုံနေကြပေါ့ဆိုတော့ဟိုတို့ဆိုရင်ရှိသမျှလူဝင်အားတွေလာတယ်ရှိသမျှတနက်တွေကုန်ထုတ်ပြီးတော့ကျွန်တော်နောက်ကနေဝိုင်းရံပေးတယ်အာနေမင်းစုံမှုပိုင်းကတော့အမှန်တမ်းပြောရင်ဟိုစစ်ကောင်စီကပြည်သူတွေဆုံးမထားတာကနေတဲ့နေမှာဆိုရင်ကျွန်တော်ရောက်တဲ့နေရာတွေမှာဆို80နဲ့90လောက်မှာပြည်သူတွေဆုံးမမှုနေမရှိပါဘူးအဓိကကြောက်တာလိမ့်ရင်ပေါ့လေဒါပါပဲဟုတ်လူလူတပိတ်တွေလှုပ်ရှားမှုတွေမရှိတော့ရင်ရောဒီလက်နက်ကင်တွန်လန်ရေးကမအောင်မြင်နိုင်ဘူးလားခင်ဗျပထမဆုံးပေါ့လေကျွန်တော်ကဘာလို့လက်မလူလူတပိတ်တိုက်ပွဲရအောင်ကျွန်တော်တို့ဆက်လျှောက်လဲဆိုတော့ဟိုမှာကျွန်တော်တို့တွေကဒီပင်မတပိတ်မှာဆိုရင်ဒီပင်မတပိတ်ကော်မတီမှာဆိုရင်ကျွန်တော်နှစ်ပိုင်းခွဲလိုက်တယ်တပိုင်းကကျွန်တော်တို့လူလူကိုဒီတွန်လန်ရေးအရှင်ဟုံကောင်းကောင်းနဲ့ကျွန်တော်တို့ဆက်ပြီးတော့လျှောက်လာနိုင်ဖို့အဓိကခုနကတော့နိုင်ငံရေးရေးစိမ်နိုင်ငံရေးကွန်ဆက်ပြတ်မသွားဘူးပြီးတော့လူလူတွေနဲ့တွန်လန်ရေးစိတ်ဓာတ်တွေပြောက်ပြက်မသွားဘူးကျွန်တော်တို့တွေကလက်မလူတပိတ်တိုက်ပွဲတွေနဲ့ကျွန်တော်တို့ရဲ့ငငယ်တရားဟောပြောချက်တွေကျွန်တော်တို့တွေဆက်လုပ်ဆောင်မယ်ဆိုရအပိုင်းတစ်ပိုင်းနောက်တစ်ပိုင်းကျတော့ဒီအာနာရှင်ကိုလုံးဝအမြင့်ဖြတ်တော်လန်တိုက်ခိုက်မယ်ရမယ်ဒီလက်နက်ကင်တွန်လန်ရေးလမ်းစဉ်ကိုရွေးမယ်အပိုင်းတစ်ပိုင်းကျွန်တော်တို့ကကျတော့လက်ရှိနဲ့ကျွန်တော်ဒီသမဂ္ဂဥက္ကရာဆိုတော့ဟိုကျွန်တော်တို့ကကျတော့ဒီမြေပေါ်ပိုင်းကိုကျွန်တော်တာဝန်ယူရတယ်ပေါ့လေကျန်တဲ့ဒီကျွန်တော်တို့ရဲ့စီနီယာတွေပါတယ်ကျွန်တော်မြေပေါ်ပိုင်းကိုတာဝန်ယူပြီးတဲ့ခါမှာသူတို့လုပ်ရတယ်ဆိုတော့ဟိုလက်နက်ကင်လမ်းစဉ်မှာလည်းကျွန်တော်တို့ဒါဟိုအများကြီးအမှန်တိုင်းပြောရင်ဒီအာမေဂျာတွေကတော့များတယ်ပေါ့လေဆိုတော့၆ဆရာလည်းကောင်းတယ်ဆိုတော့လူတွေမှာကလက်နက်ရသွားရင်အာနာအရန်လိုချင်သွားတဲ့အပိုင်းတွေကျွန်တော်တို့ရှိဆိုတော့ဒါကတော့ဟိုလူတိုင်းလူတိုင်းမှာရှိတယ်ဆိုတော့ကိုယ့်လက်ထက်မှာလက်နက်ရောက်လာရင်ကျွန်တော်တို့အဖွဲ့အစည်းထောင်မယ်တစ်ခါကျရင်ဒီကျွန်တော်တို့တချို့ဒီအဖွဲ့အစည်းတွေမှာတော့မှဒီအချင်းချင်းအာနာပြန်ပြတာမျိုးတွေကျွန်တော်ကြုံရတာပေါ့ဆိုတော့ဒါတွေကိုကျွန်တော်တို့ဘာနဲ့ပြန်ထိန်းလဲဆိုရင်လူလက်မော့လူလူတပိတ်တိုက်ပွဲနဲ့ကျွန်တော်ပြန်ထိန်းတယ်ဆိုတော့ကျွန်တော်တို့ဆိုဘာဟောလဲဆိုရင်ဒီလူလူလို့လူလူယုံကြည်မှုမရှိတဲ့အဖွဲ့အစည်းကကျွန်တော်ရစီရက်တီလို့မရဘူးပေါ့ဆိုတော့အခုဒီကျွန်တော် PDF တွေပါလို့ယက်တည်နိုင်လဲမင်းဒါလူလူယုံကြည်မှုဆိုတော့ဂျေးရွာကကွေးအဖွဲ့တွေပါလို့ယက်တည်နိုင်လဲမင်းဒီဂျေးရွာကပြည်သူလူထုကယုံကြည်နေလို့နောက်တစ်ချက်ကကျွန်တော်တို့လက်နက်ကင်တွန်လိုင်းလမ်းစဉ်ကိုတွားတဲ့အခါမှာရှေ့မှာလူထုမပါဘဲနဲ့ကျွန်တော်တို့မအောင်မြင်နိုင်ဘူးဗျဘာလို့လဲဆိုတော့ကျွန်တော်တို့တွေကနောက်မှာထောက်ပံ့ဖို့အတွက်ကဒီလူထုရှိမှရမယ်ဆိုတော့ဒီလူထုရှိမှရမှာဖြစ်တဲ့ဒီလူထုကလည်းဒီတွန်လိုင်းအပေါ်မှာကျွန်တော်တို့အပြည့်အဝယုံကြည်နေမှရမယ်တွန်လိုင်းအပေါ်မှာမယုံကြည်ဘူးတွန်လိုင်းစိတ်ဓာတ်ကမရှိတော့ဘူးတွန်လိုင်းစိတ်ဓာတ်ကခိုင်မာမှုမရှိဘူးပြောင်းညံ့သွားတဲ့စိတ်ဓာတ်နဲ့ကျွန်တော်တို့ရှိသွားမယ်ဆိုရင်ဟိုတော်လိုင်းကြီးကအာရော့သွားမယ်ပြီးတော့ဒီလက်နက်ကန်တော်လိုင်းလမ်းစဉ်ကိုထောက်ပံ့မှုမရှိတဲ့အတွက်လက်နက်ကန်တော်လိုင်းလမ်းစဉ်ကိုပြုတ်ပြတ်သွားမှာပဲပြည်သူလူထုရဲ့ဂျားထဲမှာတော်လိုင်းစိတ်ဓာတ်တွေပျောက်မသွားအောင်ကျွန်တော်တို့ရဲ့ဟိုအာနာရှင်ကိုစန့်ကျင်တဲ့ကြွကြွတန်တွေကိုအမြဲတမ်းဟစ်ကြွေးပြီးတဲ့အခါမှာအာနာရှင်ကိုကျွန်တော်တို့ကစန့်ကျင်တာကိုဟိုအာနာရှင်ရဲ့ဖိနှိပ်မှုတွေကိုကြောက်ရွံ့မသွားဘူးမမေ့ဘူးဟိုဒီတော်လိုင်းစိတ်ဓာတ်ကိုကျွန်တော်အမြဲမပြတ်ကျွန်တော်တို့ရဲ့မောင်းနေနေရတယ်ဒါအဲ့လိုမျိုးအချက်ကဘာလဲဆိုတော့ဘလောက်ပဲစိတ်ကောင်းစီကဖိနှိပ်စိတ်ကောင်းစီဖိနှိပ်သွားရင်ကျွန်တော်ကကြောက်မသွားဘူးပို့ပြီးတော့မုံတီးလာတယ်စိတ်ကောင်းစီအမြင့်ဖြတ်မှရမယ်ဆိုတော့ပြည်သူတွေမှာတန်မဏိစိတ်တဲ့တွန်လိုင်းစိတ်တဲ့အပြည့်အဝအခိုင်အမာမှာဖြစ်လာဆိုတော့ဒါတွေကဟိုကျွန်တော်တို့ကပြည်သူတွေရဲ့တွန်လိုင်းစိတ်တွေကိုကောင်းကောင်းမွေးဖွားနိုင်တဲ့အတွက်ဒီဘက်ကတစ်ဖက်မှာရှိရင်ကျွန်တော်တို့လျှောက်လှမ်းနေလက်နက်ကင်တွန်လိုင်းလမ်းစဉ်မှာများစွာအထောက်အကူဖြစ်တယ်ဆိုတော့ဟိုအပေးထောက်ပံ့မှုတွေအများကြီးရတယ်ဆိုတော့အဲ့ဒီအချိန်မှာအဲ့ဒီကုကပေါင်းဆက်ပြီးတဲ့ခါမှာကျွန်တော်တို့အာနာရှင်ကိုကျွန်တော်ပြိုင်တိုက်ပြိုင်တိုက်တော့အဓိကစိတ်ကောင်းစီကကြောက်တာလူထုတွန်လိုင်းရေးပေါ်မှာပို့ပြီးပါဝင်လာမှာကိုကြောက်ကျေးရွာတွေကိုလက်လေဟောပြောတဲ့အခါမှာအတူပါလာတဲ့ PDF တွေကိုပေါ့လေပြည်သူလူထုကဘယ်လိုအမြင်မျိုးရှိကြလဲ PDF တွေနေကျွန်တော်နဲ့စစ်တောင်းထွက်တဲ့အခါမှာဆိုရင်လူထုကဒီဟိုဘယ်လိုပြောမလဲတ
ောင်းတော့ဖက်ဖက်ကြိုးဆိုတယ်ပေါ့ကျွန်တော်လဲဒါလူလူနဲ့တူတူစကားပြောတဲ့ခါမှာမင်းများတဲ့ခါမှာ PDF တွေကိုသူတို့ဘယ်လိုမျိုးသတ်မှတ်ထားလဲပြန် PDF တွေကိုသူတို့ပြည်သူစစ်သားပေါ့ပြည်သူစစ်သားဆိုရပြည်သူစစ်သားရဲ့အသေးပေကဘာလဲကျွန်တော်မေးတဲ့ခါမှာဒီပြည်သူတွေရှိရနေကျွန်တော်တို့မမမမရက်တည်ပြီးတော့ကိုကြိုးစွန့်ပြီးတော့ဟိုသူတို့ရဲ့အသက်ကိုပြည်သူရှိရနေရက်တည်ပြီးကာကွယ်ပေးတာမျိုးဒါပြည်သူစစ်သားလို့ပြောတာဆိုတော့လက်ရှိ PDF တွေမှာဆိုရင်ဒါဟိုပြည်သူကျွေးတဲ့တမင်းပြည်သူကျွေးတဲ့တမင်းကိုစားပြီးတဲ့ခါမှာကျွန်တော်တို့တော်လန့်နေတယ်သူတို့မှပတ်စံမရအောင်အဲ့လိုမျိုးပြည်သူတွေကနားလဲထားတယ်ဆိုတော့ပြည်သူတွေထောက်ပံ့တဲ့အလူငွေတွေရပဲသူတို့တွေဒီရရရတနက်ကလေးတွေဒီလက်လုပ်လေးလုပ်ပြီးတဲ့ခါမှာအာဏာရှင်ကိုဟိုစန့်ကျင်တော်လန့်နေတယ်ပေါ့ဆိုတော့ဒါကိုပြည်သူလူထုကဟိုသူတို့ပေါ်မှာဒါအရင်တနာကြတယ်ပြည်သူတွေတော်တော်လေးချစ်ကြတယ်ဆိုတော့အဓိကတော့အဲ့မှာဆိုရင်လူငယ်ပိုင်းတွေပုံများတယ်ပေါ့သူတို့ရဲ့ဟိုကလေးတွေသူတို့ရှုပ်သူတို့တာသမီလေးတွေဆိုတာပါတယ်အဲ့လိုပါတဲ့ခါမှာသူတို့အနေနဲ့ဟိုမတိုက်နဲ့လို့လည်းမပြောလို့ပေါ့လို့ဆရာရှိလို့တမမှန်ငငရက်တီတာဟိုတေးတဲ့အချိန်မှာတော့တေးမှာဒါပေမဲ့ကိုတေးတဲ့ကံမှာမမှန်ငငရက်တီပြီးဟို PDF တက်တာကောင်းတစ်ဖြစ်တေးသွားတာပုံမြတ်တယ်ဆိုရက်ပြည်သူတွေမှာအဲ့လိုမျိုးအမြင်ပေါ့ကိုယ့်ရဲ့သားသမီးတွေပေါ်မှာအမြင်ရှိတယ်ဟုတ်ကဲ့ပါဒေသခံလူလူကရောစစ်ကောင်စီကိုဘာလို့တော်လန့်နေတယ်လို့သိရလဲသူတို့တွေကအများကြီးမပြောဘူးတခွန်းနဲ့ပဲပြောတယ်ဆိုတော့စစ်ကောင်စီကသူတို့ကိုဒီအေးဖိနေနေလို့ချင်းချင်းပြောရင်ဒီအဓမ္မဆန်နဲ့လောက်ရက်တီကိုလုံနေလို့မလို့ဒီကောင်တွေကလူလိုမျိုးပါဇက်နဲ့ပြောလို့မရတဲ့ကောင်တွေမျိုးလို့ကျွန်တော်လက်နဲ့နဲ့ဟိုတော်လန်ရတာမျိုးဆိုတဲ့စကားလုံးမျိုးပဲတွေ့ရတယ်။ကျွန်တော်နိုင်ငံရေးဘာညာကြီးနားလည်လာလို့မင်းဟိုသဘောတော့ပေါက်တယ်ဒါနိုင်ငံရေးခံယူချက်အပြည့်အဝဘယ်လိုမျိုးကြီးရှိလို့တော်လန်တာမဟုတ်ဘူး။အဓိကအဲ့တဲ့အချက်ကဒါပဲ။တို့တစ်ချိန်တုန်းကကျွန်တော်တို့ပြည်သူလူထုကဒီပြည်သူအစိုးရလက်ထက်မှာဘယ်လိုခံစားခဲ့ရတယ်ဆိုတာတို့ကိုယ်တိုင်ကောင်းကြီးသဘောပေါက်တယ်။ဆိုတော့အဓိကတော့ဒီကျွန်တော်ဟိုလွန်ခဲ့တဲ့9နှစ်တာကာလဒီမိုကရေစီကာလပေါ့။အဲ့ဒီကာလမှာခစ်ဖြစ်ပျက်ခဲ့တဲ့အရာတွေနဲ့လက်ရှိစစ်ကောင်စီအုပ်ချိုးတဲ့ကာလကိုအုပ်ဆိုးနေတဲ့ကာလကိုချိန်ထိုးပြီးတဲ့ခါမှာပြည်သူလူထုကဒီကောင်ဒီသဘောတရားကိုနားလေတယ်ပေါ့နားလေတဲ့ခါမှာပြည်သူကရှင်းရှင်းလေးပဲဟိုမကြိုက်လို့တော်လာတာစစ်ကောင်စီရဲ့အုပ်ချုပ်မှုအဓမ္မဆန်မှုတွေမကြိုက်လို့တော်လာတာကျွန်တော်ဘာမှမရှိဘူးကျွန်တော်လည်းဘာမှမသိချင်းကိုတန်းကျော်ဦးအနေနဲ့ဒီကြေးဝါတွေကိုလှည့်လည်ပြီးတော့တော်လိုင်းကြီးတရားဟောတာကဘလို့အကျိုးရလတ်တွေရလာလဲဟိုကျွန်တော်တို့ကြီးလက်တွေကိုသွားပြီးတဲ့ခါမှာတရားဟောတဲ့ခါမှာတော့လူလူကတော်လိုင်းရဲ့ပုံမှာပို့ပြီးတော့ယုံကြည်တက်ဝင်လာတယ်ပို့ပြီးတဲ့ခါမှာဒီအားကောင်းလာတဲ့ပုံသဏ္ဍာန်မျိုးတွေတွေ့ရတယ်ဒီဟောပြောပွဲတွေတပိတ်စစ်ကြောင်းတွေမှာခလေးလေးတွေတကြီးရွယ်ဦးတွေကိုတွေ့ရတယ်အဲ့ဒါကိုပြောပြပါအောင်တို့ဆိုလေဒါဟိုတက်တက်ကြွကြပဲဟုတ်တယ်ဒီကောင်တွေကပြောမရဘူးဒီကောင်တွေကနေရာတိုင်းမှာအချင်းယုံနေကြတာဟိုခြားမရမယ်တို့အဖိုးကြီးဖွားကြီးကိုစိတ်တက်ကွာခြားမရမယ်ပေါ့လေတို့ခြားမရမယ်ဒီကောင်တွေကဗဇက်နဲ့ပြောလို့မရဘူးဘာလို့အချင်းချင်းတော့မနှိမ့်ဆက်နေရတာလူမဆန်လိုက်တာအဲ့လိုမျိုးပေါ့လေအဖွားကြီးဆိုတောင်းလေးစိတ်တက်ကအပြည့်ရှိတယ်တို့ဆိုရင်ဒါကိုရာမဆောင်းလိုက်တာအဖိုးကြီးဆိုအချမ်းသေးလေးစီလက်ထက်မှာဒါပဲရှိတယ်ဘခွားပဲရှိတယ်ဆိုတော့အဲ့လိုမျိုးလူတွေလည်းကျွန်တော်တို့ဟိုမှာတွေ့ရတယ်အများကြီးပြားတည်မလားအဲ့ဘက်ကတော်လိုင်းရေးတရားကြီးတော်ဟောတဲ့ခါမှာမျက်ရည်ကျဘာလို့ဆိုဟိုတချို့ဟိုမြို့ပေါ်လူတန်းစားနဲ့ဟိုပတ်စံရှိတဲ့ခရိုနီတွေကတော်လိုင်းရေးမှာကဟန်ပြလောက်ပဲပူပေါင်းပေါင်းပြီးတဲ့ခါမှာဒီအဓိကတော့ကိုချိုးမပြည့်အောင်ဟန်ပြပါဝင်တဲ့အချိန်မှာဒီကျေးလက်မှာရှိတဲ့ပြည်သူလူထုကသူတို့ရဲ့ကိုချိုးဆွန့်ပြီးတဲ့ခါမှာဒီအဓိကပြင်ဒီအဖိုးဖွားကြီးတွေပေါ့လေနော်ဟိုတေတော့တေကန်ကြီးပဲဒါပေမဲ့လည်းချင်းချင်းပြောရင်သူတို့အနေနဲ့အေးစင်းနေလို့ရတယ်မနေဘူးတင်းတေပလေးစီငါတို့ကတော့အဆုံးထိတော်လန့်မယ်ဆိုတဲ့ပုံစံမျိုးအခုဆိုရင်စစ်တပ်ကရတားဆူရကိုဖြုတ်ချပြီးတော့တိုင်းပြည်အာဏာကိုသိမ်းယူလိုက်တာကတစ်နှစ်ပြည့်တော့မယ်။ဆိုတော့တပိတ်ကောင်းဆောင်တဦးအနေနဲ့ပြည်သူကိုဗာမြန်ပြောချင်ပါတယ်လေခင်ဗျ။ကျွန်တော်တော်လိုင်းကြီးကဗာပြပြဟိုဒီနေ့ဒီချိန်ထိကိုကောင်းကောင်းကြီးရှောက်လန်းနိုင်တယ်။တချို့နေရာတွေမှာကောင်းကောင်းကြီးမဆိုးမိုးနိုင်ဘူး။ဆိုတော့နေရာအနှံ့မြို့ကြီးတွေမှာလည်းအာဏာရှင်ကိုဆန့်ကျင်တဲ့ဆန့်ကျင်နေကြအောင်ဟိုဒီမြေပေါ်မပြနိုင်တော့ကျွန်တော်မြေအောက်ကနေကျွန်တော်တို့အာဏာရှင်ကိုဆန့်ကျင်နေတဲ့အရေးရောက်နေကျွန်တော်ရှိသေးတယ်ပေါ့လေ။ကောင်းကောင်းကြီးအားကောင်းနေတယ်ဆိုတော့ဒါဟုတ်ဒီချိန်အဖြစ်2021ကာလရဲ့တော်လိုင်းကြီးကကျွန်တော်တို့ပြည်သူဘက်ကပဲအားသာခဲ့တယ်။အားကောင်းခဲ့တယ်ဆိုတော့တွေ့ရတယ်ဆိုဒီပွဲကကျွန်တော်တို့ရဲ့ဟိုခေါင်းဆောင်တွေပြောတယ်လို့မျိုးဘဝချင်းပြန်ရိုက်တဲ့ပွဲဖြစ်တယ်။ဆိုတော့ကျွန်တော်တို့ရှုံးသွားရင်ကျွန်တော်တို့ရဲ့ဘဝတွေလုံးဝပဲဟိုဆုံးဆုံးနစ်မြုပ်ပြီးတော့ဘဝပျက်စီးသွားလိမ့်မယ်။ဆိုတော့လက်ရှိစစ်ကောင်စီကျွန်တော်တို့ဖိနှိပ်နေတာကိုပဲကြည့်လိုက်တယ်ဆိုရင်ဒါကိုတွေ့မြင်နေမယ်။ဆိုတော့စစ်ကောင်စီကလည်းတို့ရှုံးနေသွားရင်တို့ပိုင်ဆိုင်ထားတဲ့စီးစိမ်ဥစ္စာတွေနဲ့တို့ရဲ့ဒီဘဝတွေကဟိုလုံးဝပျက်စီးမှာ။ဆိုတော့ဒီဘဝချင်းပြန်ရိုက်တဲ့ပွဲမှာကဟိုတို့အနေနဲ့ကလည်းတို့ရဲ့ဘဝကိုအပြတ်ခံပြီးတော့ဟိုဒီတော်လိုင်းကိုအရှုံးပေးမှာမဟုတ်ဘူး။တို့လည်းအဆုံးထိတိုက်မှာ။ကျွန်တော်တို့ပြည်သူကလည်းအဆုံးထိတိုက်မှာ။ဆိုတော့နှစ်ခုလုံးမှာကဟိုအဆုံးထိတိုက်မဲ့လူတွေဖြစ်တဲ့အတွက်ဒီတက်ကိုပို့ပြီးတော့စိုးရတဲ့ဒဏ်တွေကိုကျွန်တော်ပြည်သူလူထုတော့ပို့ပြီးတော့ခံရအောင်ပါအခုဆိုရင်တော်လိုင်းရေးချင်းတစင်ချင်းတစင်ချင်းတက်လာတဲ့နောက်ပိုင်းမှာစစ်ကောင်စီကတစင်ပြတစင်ဖိနှိပ်လာတာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့ကျွန်တော်တို့ပြည်သူတွေကရှေ့ကိုခက်ခက်ခဲတလန်းတက်လိုက်တိုင်းထပ်ပြီးတဲ့ခါမှာပြင်းပြင်းထန်ထန်ဖိနှိပ်တာမျိုးကျွန်တော်တို့ကြုံရတယ်နောက်ပိုင်းနေမှာဒီတက်ကိုပို့ပြီးတော့ကြုံရလာနိုင်ကြီးအများကြီးရှိဆိုတော့ဒါပြည်သူကိုကျွန်တော်တို့ကဟိုအာရုံသွားတယ်ကျွန်တော်ပြောတာမဟုတ်ဘူးကြိုပြီးတော့တွေးပြီးတော့ကျွန်တော်ဘက်ကလည်းကြိုပြီးတော့ဟိုပြင်ဆင်ထားဖို့နောက်ဆုံးအချိန်ရောက်လာလေလေဟိုတစ်ဖက်နဲ့ပြင်းထန်လာလေလေအပြီးတဲ့ခါမှာပို့ပြီးတော့ဟိုဖိနှိပ်မှုတွေဆိုးွားလာလေလေပေါ့ဆိုတော့ပြည်သူကကျွန်တော်တို့ဒီနေ့ထိတော့အောင်နိုင်ပြီးတော့ပြီဒီ2022ကာလမှာဟိုဆက်ပြီးတော့အားကောင်းကောင်းနဲ့ရှောက်လန်းဖို့အတွက်ဟိုပြည်သူတွေပို့ပြီးတော့ပူပေါင်းပါဝင်ဖို့လိုပါတယ်ဆိုတော့ဒီနေ့ဘာလို့တော်လိုင်းနိုင်လဲမင်းပြည်သူတွေကတဦးတယောက်ချင်းစီကတော်လိုင်းဘက်မှာယုံကြည်ပြီးတဲ့ခါမှာပုံမှုပူပေါင်းပါဝင်လာနိုင်လို့
ို့ကျွန်တော်တို့တော်လိုင်းကြီးကအောင်တယ်ဆို PDF တွေဘာလို့အားကောင်းလဲမင်းပြည်သူတွေပုံမှုပြီးတော့ထောက်ပံ့ကူညီပေးလာလို့ PDF တွေကအောင်မင်းတယ်ဆိုတော့ဒါကြောင့်မို့လို့ကျွန်တော်တို့တွေကဒီ2022ကာလမှာကဟိုဆက်ပြီးတော့ကျွန်တော်တို့တွေပြည်သူလူထုကဆင်းရဲဒုက္ခတွေကိုတောက်ခံပေးထားဖို့လိုလိမ့်မယ်ဆိုပြည်သူလူထုအနေနဲ့လည်းဒီတော်လိုင်းကြီးမှာပို့ပြီးတော့အရင်ကထက်ကိုဟိုပူပါဝင်ဖို့လိုလိမ့်မယ်အရင်ကကျွန်တော်တော်လိုင်းကြီးကိုတာဝန်ကျေအောင်ပဲထမ်းဆောင်ခဲ့တယ်ဒါပေမဲ့အခုချိန်မှာတာဝန်ကျေအောင်ထမ်းဆောင်လို့မရတော့ဘူးကျွန်တော်တို့အယုတ်ကြည်အရေးခန်းခန်းအကျွန်တော်တို့တွေကအစွမ်းကုန်ကိုစွမ်းနိုင်တဲ့လောက်ထိကိုပူပေါင်းပါဝင်တင့်တယ်လို့အဲ့လိုပူပေါင်းပါဝင်မှာကျွန်တော်တို့လိုချင်တဲ့ Federal Democracy ဆိုတာကိုမကြခင်အချိန်ကာလအတွင်းမှာပဲဟိုကျွန်တော်တို့ရောက်မယ်ဆိုတာကိုတော့ဟိုကျွန်တော်ဒီမှာရှိတဲ့ပြည်သူလူထုကိုကျွန်တော်ဟိုတိုက်တွန်းပြောကြားချင်ပါတယ်ဟုတ်ကဲ့အခုလိုဖြည့်ချပေးတဲ့အတွက်ကိုသန်းကျော်ဦးကိုမြန်မာနိုင်ငံကကျေးဇူးတင်ပါတယ်ခင်ဗျာ